နိုင်ငံတော်ရှုပ်ရှာအာဏာဆုံးရှုံးထားရတဲ့အောင်မြင်မှုတွေအခမ်းအနားမှာအခုပိုင်းရခိုင်ပြည်နယ်နဲ့အားလုံးဒီပိုင်းအင်္ဂါနေ့နဲ့ဆုံးဖြတ်ပြီးဒါတော့တာလည်းဆုံးဖို့နော်ပြရတော့တဖာကတိုက်တာလည်းအားရမိပါတယ်သောကတော့ဟာရကိုပြောပြပါတယ်ဒီနေ့ဒီအမှာမဲသာမှုတော်လို့ကျင်းနေပြီဆိုတော့ဒီကူပေါ်လို့ပါဘူပိုင်ရဆိုရင်ညရောရခိုင်မျိုးဒီကအမိုင်းမှာအဂရိကြီးဆုံးတော့ဒီတိုင်ဝင်လာပြီဆိုတော့ခိုက်ပါတယ်ဒီပိုင်ရပါဒီတော့မဲသာတော့မဲနေတော့မလို့လို့လေကအမျိုးသားရဲ့အကြမ်းနဲ့ဒီပိုင်စုစုစီစီတာရောက်လာခဲ့တော့ကိုယ်တိုင်မပြရတဲ့ဘုံနဲ့အနာရတော့အားယူတော့အများကြီးအားသာပြီးမယ်ဒီလူဒီမှာတော့ကလူတယောက်ပေါ်မှာဆိုရှိခိုင်းဒီမကောင်းထိုက်တယ်ကဲဆုံးဖို့တော့ကြားလို့ကတော့အမှုရှိပါတယ်ဒီမကောင်းထိုက်တယ်ဇာမွေးရှူတယ်အလုံးထုတ်တယ်ရောဂါရင်းကြားတယ်ဘောပြတယ်မရှိဘူးပါလေဒီကဘောပြတယ်မိသားစုပြတယ်ရောပြတယ်မရှိကျောင်းဒီဆိုရင်ကဲဆုံးမှုပေါ့ကြားလို့ပေါ့ပါဒီကျွန်တော်တို့ရခိုင်တိုင်းတော့ဒီဆောင်ပါသုံးစရာနည်းဆိုရင်ကျွန်တော်တို့တိုက်ပြီးပရိုပြားခဲ့နေတာထိုက်ပါတယ်ဒီပိုင်ကမှာဝင်နေတယ်လို့ပြောတော့ကောက်ဖို့လို့ဆုံးဖို့တာဒီကိစ္စတော့ဝင်နေတယ်ဆိုရင်မပြီးဒီဆိုရင်နောက်ပြန်မှာဇာတိပါလာတယ်ဝင်နေကြတာဒီပိုင်ဟုတ်တယ်ဒီဆုံးမှာတော့ဝင်နေကြတာနောက်မှဉာဏ်ပညာများဆင်းပေးလိုက်ဖို့ဆိုရင်ဒီနယ်ဝေကယူကြတာဒီတာဝန်ဒီပြည်သူတယောက်နေတဲ့ private တာဝန်ဒီခိုင်ဆိုင်သားတယောက်နေတဲ့ private ဆိုင်သားတွေလည်းကိုဆိုပြီးဒီနောက်မှာအခုလာရှိခိုင်ကစားတဲ့ဒီတော့တာဝန်ဒီဝေတရာဒီပြည်စံဒီအများကြီးပါလာဒီဆုံးလို့ကဲစားစားကူတဲ့မွေးနေ့နေလို့ဒီလေဒီမိုင်ရပါမွေးနေ့နေခဲ့ပါနေတော့ဆိုဝေးနေတာပုံစံဒီအဓိကတော့ဒီတဲ့ဝင်ကယူပြီးနားရဲ့အားကိုပြဖို့တော့ပြောရတယ်နော်ဖက်စားတာပဲဒီတဲ့ရောဒီနေ့အခမ်းအနားကိုမကြောက်ပါဘူးအခမ်းအနားမကြောက်ပါဘူးကျွန်တော်တိုင်ပါနေတယ်တဲ့ရောနေနေငါတို့ရဲ့အပင်ပြီးပြီးပါရဲ့ခိုင်ပြီးတော့တိုပရီခိုင်စီတိုပရီဆိုတာအနာယူအဖက်ကိုတော့မဟုတ်ဘဲနဲ့တခါကအမျိုးသားရဲ့စိတ်ကိုပူပြီးညှို့ရစအောင်တော့လင်းအောင်ပြီးခိုင်းအောင်တိုပရီမှုလို့ပြောလို့ဒီတော့မှတော့တာကောင်းဟုတ်ပဲနဲ့တာကောင်းဟုတ်ပဲနဲ့နာထောင်းပဲနာကိုခိုင်လို့ဆိုတာဒီတော့တော့ကျွန်တော်နာကိုဒီလိုအရင်ကဒီထားပါလေအပိုင်းတော့တော့ပေါ်ရာကိုပုံကားဆိုလာတယ်ဒီပိုင်ရာတော့ကျွန်တော်လာရဖို့ဆိုတာနာတော်မူပြီးတော့တော့ပိုင်ပြီးအားယူခိုင်းတယ်ဒီပြီးဒီအခင်းတော့ကိုကြောင်းပါရဆိုပါလေတော့ကျွန်တော်မှဥပိ္ပစာကိုစနေကြောင်းပါရဆိုဖိုင်ပါတယ်ဒီနေရတိုင်းဥပိ္ပစာကိုကျွန်တော် program ပါမယ်ရခိုင်မျိုးတိုင်းမျိုးဆိုင်စိတ်တဲ့ကိုနိုင်ငံတော်ဒီမဲ့ non already နေပဲနိုင်လူငယ်မျိုးစားတိုင်းမှာအမိုင်းတွေကိုကောင်းစွာသိရှိပြီးရေသူမိတ်ဆွေဝေခါနိုင်ခြင်းနေပဲတော့အမိုင်းချင်းမှာခဲနာပြုချင်မှုများကိုစံလုံးနာအတူယူပြီးဒီဆုံးရှုံးမှုတွေကိုသတိနဲ့ဝေရယူရဲကိုမောကောင်းဝင်တော့ရခိုင်နာရဲ့ဒီဆော်ရဲနေပဲလေရခိုင်နိုင်ငံတော်ဤရှုပ်ရှာအာနာပိုင်စုတည်တဲ့ထောင်းတော့ရခိုင်သမိုင်းပြည်ကြီးခန္ဓာစီဝမှုကို
好看我家就连那些那边嘛，高溜高，我人家我生活的呀，被把做老兵的那个，围绕着看牛家，家庭里头被老大兵，မျိုးသားရေးတာဝန်များကိုထမ်းဆောင်နိုင်တဲ့နေမကောင်းရခိုင်မင်းတော်ဒီကောနော်တရားစာရများကိုမတရားရယူတဲ့အာကုံငယ်သောကျူးကျော်မှုမတရားမှုပါရောဆိုင်ပဲနေတဲ့ရခိုင်မျိုးများတော့ရခိုင်တိုင်းတွေဟာအရှိန်ကြီးပေါ်နေတဲ့နေမကနိုင်ရခိုင်မျိုးများညာမောက်ကုန်ပြီးနေရတော့ B&A အမျိုးသားရဲ့အခြေအနေများကလုံးဖော်လဲတော့နိုင်တယ်ပေါ့။အမိုင်းပြီးတောင်းလို့လည်းနဲ့လို့ဆိုတော့စာရေးရေးဆိုင်တဲ့ကြောင်းပါတော့ထိုက်ပါတယ်။ရခိုင်တိုင်းနဲ့ပြည်ရဲ့ promotion ဆိုတဲ့လည်းအများကြီးရှိတယ်။ product တွေအများကြီးရှိတယ်။ဒီကလေးကကားနဲ့ဒီတဲ့နဲ့လိုက်ရောနေဖို့စကားကို proposal review တော့ねဒီမိုက်တော့ဥပဒေစာချုပ်ကိုအဓိကအစားပြီးတော့ဒီနေ့ကလေးစားရတဲ့ဆိုင်ပေါ်လာတဲ့မိဖပြင်ပြီးတော့ဒီကိစ္စကြီးကိုသုံးထိုက်ပါတယ်တကယ်ကျွန်တော်တို့ဒီနေ့ပေါ်နေတဲ့နရာနဲ့နစီနဲ့ဆိုင်နိုင်တဲ့ရခိုင်နိုင်ငံတော်ကြာရှုံးနေရခိုင်အရှုံးရှာအာဏာဆုံးရှုံးရတဲ့ဆိုတဲ့ကိစ္စတွေပဲဒီနေရာမှာအရှုံးရှာအာဏာဆိုတဲ့စကားလုံးကိုသိတဲ့ program လိုပါတယ်တိုင်းပြည်တွေလူမျိုးတစ်မျိုးနိုင်ငံတစ်နိုင်ငံအတိုင်းလေးတွေနိုင်တော့အရှုံးရှာအာဏာဆိုတော့ကောင်းကောင်းအရေးကြီးပါတယ်လူမျိုးတစ်မျိုးပေါ်နေနိုင်ဖို့လက်နေနိုင်ဖို့လူမျိုးတစ်မျိုးလွယ်လွယ်မှုလုံခုံမှုမေးရှင်းမှုဒီစီဥစ္စာတွေအခွန်ရေးကိုရောနိုင်ငံကအရှုံးအရှာအာဏာကိုအိုက်ပြီးမှမိမိလူမျိုးတွေတွေ့တဲ့မှုပြီးလုံပုံမှုပြီးပြောဆောင်မှုပြီးမေးရှင်းမှုပြီးကိုကာကွယ်ခြင်းသိထားနိုင်ဖို့အနာဂတ်ကိုလည်းသိချအောင်အာမခံပြီးထားနိုင်ဖို့ထိုက်ပါတယ်တကယ်ဒီနေ့ကျွန်တော်တို့ထိုင်ပြီးရခိုင်ပြည်မှာပြောဆောင်နိုင်ခဲ့တာခေါင်းနဲ့ခေါင်းနဲ့ခင်နေရတာလွယ်လဲနေရလားလွယ်ပါလွယ်လဲပြီးဆုံးရှုံးနေပါရဲ့လုံလုံမှုတွေကောင်းနေတယ်ကိုလူမျိုးလူကိုယ်ကိုကိုရတာဝင်ဆိုတော့အခေါ်ရရှိတာအခေါ်ရမရှိရခိုင်လူတွေကကိုလူမျိုးကိုမပိုင်ကိုတိုင်းတွေကိုကိုမပိုင်ကိုကဲကမှာကိုမပိုင်အိုင်းနေဒီဆိုလိစားတော့ခရလေဆိုတယ်လက်ကားရဲ့နာနဲ့နစီနဲ့ဆိုင်လိုက်ကကျွန်တော်တို့ရခိုင်မျိုးတွေအမျိုးသားရဲ့တတိပေါ်ရောခံခဲ့တယ်တိုင်းပြည်ကိုကာကွယ်ဖို့တော့ပြပေါ်ခံခဲ့တယ်ရေဒီဒီမာယာခံခဲ့တယ်ဘာသာနဲ့ဒီနည်းကြီးစီမှာရခိုင်တို့ရခိုင်သားတွေဒီပိုင်ဒုက္ခတော့ကြရတော့ထိုက်ပါတယ်လူသားတရားထိုက်ပါလေအဲ့တော့ရခိုင်လူမျိုးတရားထိုက်ပါလေအဲ့တော့လူသားတရားကြီးဂုဏ်သိက္ခာလေးညှို့နေရတယ်ညောစောပြီးတော့ဇော်တော်လေးအရှုံးရှာအာဏာကိုနာလွဲဆုံးရှုံးထားလို့ဒီအရှုံးရှာအာဏာဆိုရင်စကားကိုပဲလေတော့ပရိုဂရမ်ကိုဆိုရင်နိုင်ငံရေးရတော့တစ်ခါတစ်ခါသူတော်ဘောကသူလည်းပို့ပြီးပရိုလို့ဆုံးဖို့တော့မဟုတ်ဘူးသို့တော့ကျွန်တော်ဒီမှာဆုံးရှုံးပြီးတော့ဇာတ်လေသူတို့ကတော့ညောဝဟာရာကြီးအတိတ်ကိုတော့ရခိုင်ကိုခိုင်တာပြီးတောင်းပေါင်းနားလေအားလုံးပါတယ်ဒီကဒီတနာကခါရဲတမာဒီကလည်းအခဲနာအဖောင်းဒီဖက်ပေါ်ခါရဲတခါလူမျိုးကောင်းဆောင်တူပါလေတော့ဒီနည်းနဲ့တဲ့တော့ကြောင်းပါရရဲ့ရှားထုတ်တဲ့စာကြီးကိုပုံနာကားခါရဲဒီအရှောင်းအလောကလည်းရခိုင်နိုင်ငံတော်ကြာရှုံးရတဲ့ပုံပရာနဲ့လာရှိရခိုင်တော်တဲ့တမိုင်းကြီးကိုဒီပြည်သူရှိမှအများကပြီးအောင်မပေါ်ပါဘူး။ဒါကလေးဒီနေရာမှာဒီခိုင်သမိုင်းထိုက်ပြီးနေပဲလို့ပြည်သူပေါ်တော့ပြရပါအစားဟာတော့တဲ့တော့ဒီနဲ့သမိုင်းချရာကြောက်တော့ဘုံစိုက်တဲ့ရောက်တော့ထိုက်တဲ့
အမျိုးသားတော်လည်းနဲ့နိုင်ငံတော်လုံးကုန်ရဲရခိုင်အမျိုးသားအကျိုးစီးပွားကာကွယ်ရဲရခိုင်မျိုးတွေကိုယ်ကမှကိုဖယ်တိနိုင်တဲ့ဒီကိုအလီပီတော့ဒီဒီရာမကိုပလဆိုင်တာထားပြီးတော့ရခိုင်သမိုင်းနဲ့ပဲလို့တစ်ဖက်နဲ့တစ်ဖက်လာအေပီကပရောဆော်ရဲပရောဆော်ရဲဆိုပြီးကအကဲပူလာတော့ကျွန်တော်ပြန်ပေါ်လိုက်ပါမယ်ကျွန်တော်တို့ရခိုင်မျိုးတွေဆိုရဲမင်းကားရဲ့နိုင်ပေါင်း4,000လောက်ပေါ့ကိုနိုင်တဲ့ကိုလူမျိုးကိုမောင်ကိုဆော့တနာတော့ပါရဲဆုတ်ချအာဏာပိုင်ရခိုင်မိမရခိုင်တိုင်းပြည်လုံခြုံမှုရှိခါခဲ့တယ်ရခိုင်ပြည်ပေါ်မှာရခိုင်တိုင်းပြည်လဲလဲခါရဲရခိုင်ပြည်ဒုံပေါ်အောင်မှာရခိုင်ရဲ့ရှင်ကြီးပျော်ပျော်ပါပါနဲ့ကစဲလို့ပျော်မှုနိုင်ခါရဲညောင်းပတ်ပြောဆောင်မှုပြီးလဲလဲမှုပြီးအပါလေးမှာရခိုင်သားဆိုပြီးဂုဏ်ယူနိုင်ခါခဲ့တယ်ညောင်းပိုင်းနိုင်တော့၄ဆောင်ရခိုင်နိုင်ငံတော်ပြည်ပြည်နဲ့ကောက်ပါတယ်ဒီကေတော့ပြည်နဲ့ข้าวဆောင်မှာတော့ကအမိုင်းထိုက်ပြီးကိုဖဲဖဲစီဆောင်ရောရခိုင်နိုင်ငံတော်ရဲ့ကမ္ဘာ့နေမှာဘာမှမဖြစ်တဲ့နေနိုင်ပါတယ်ဒီကေကျွန်တော်ရခိုင်ပြည်မှာပထမတရားဝတီဒုတိယတရားဝတီပထမဝေတာကျောင်းကြီးကဒုတိယဝေတာလေမလို့ရောင်းရောက်ပိုင်းအမိုင်းထိုက်ပြီးကိုထောင်နေရခိုင်သားလေးဆိုရယ်လဲလဲခိုင်နိုင်ကိုပိုင်ဆိုင်အားရည်မျိုးခိုင်တယ်ဒီအမိုင်းထိုက်ပြီးဒါမှမဟုတ်ဘူးဒါပဲဘောပါနိုင်စီတော့ရှိပါတော့ဒီနေ့ပေါ်ဆိုတော့ဇာကောအမိုင်းထိုက်ပြီးကိုပိုင်ဆိုင်အားတယ်ဇာကောလွယ်လွယ်လူတီကိုပိုင်ဆိုင်အားတယ်ဇာကောဂုဏ်ယူနိုင်အားတယ်ဇာပိုင်ကိုဇာရတဲ့ကိုဆိုထိုက်ပါတယ်ကျွန်တော်တို့ခိုင်ပြီးပါပထမတရားဝင်ဆိုရယ်ခိုင်ပြီးကိုမာရီမောကတည်ထောင်ထားတယ်ဒီကျွန်တော်哋လည်းလာကြပြီးကြကြလို့ကောင်းတယ်ဒီမှာဒီလိုဟောတယ် BC 3000ပိုင်ခိုင်တော့မပေါ်ပေါက်ပေါ့ခိုင်တော့3000လောက်ပေါ့ကျွန်တော်တို့ခိုင်လို့ပြီးတော့ကိုတိုင်းတွေကိုတည်ထောင်နေကိုလူမျိုးလေးကိုစုစုစည်းစည်းနဲ့လက်နေနိုင်တဲ့လူမျိုးထိုက်ပါတယ်။တကယ်တည်းဒီစီသုံးတော်တော်ပေါ်တင်ဆောင်လာတဲ့အညာဝတီနိုင်ငံတော်ရခိုင်နိုင်ငံတော်ဆိုတဲ့မဟာသီရိကုသမာရာလာခမှာဒုတိယအညာဝတီနိုင်ငံတော်တင်ဆောင်တဲ့စာလာပြီးကိုပြီးကိုတားလာတဲ့ဒီမင်းလာတဲ့ရခိုင်သားဒီရှင်းလာပြောမှုလည်းကဘာသူကဘာသာသိထားခဲ့တယ်ပါတယ်။ဒါညာဝတီစေဒီစဘာပေါ်ရတဲ့ခိုင်သားလေးရောက်လာတော့ security ဆိုတဲ့ကောဒီရောက်လာကိုလိုဒီစနိုက်တာရဲ့ security ပညာဒီကိုတည်ပြီးပြီကိုနိုင်ငံကိုစုစုစည်းစည်းနဲ့လုံပေါ်တာကိုသိသိပြီးနေနိုင်ကြတယ်ဒါကြောင့်ဒီခိုင် agree ဒီအထူးနိုင်ငံရေးအပြောင်းအလဲဖိုက်ရတယ်ဆိုမှာပြီးရခိုင်မျိုးကြီးကောင်းဆောင်ပြီးပါရခိုင်ဆောင်တော်လေးရောက်ခိုင်ကတော့ဆောင်တော်လို့ပေါ့အင်္ဂလိပ်ကသဘာဝတရားကိုပြီးပြီးပြောဖို့ဆိုရှိရတော့ကဆောင်တော်တော့လူမျိုးကြီးကောင်းဆောင်ပါရခိုင်ကောင်းဆောင်ပြီးဆောင်တော်ပြီးတော့ပြန်ပြီးကိုလို့စိုက်ရည်စီပေါ်တဲ့နိုင်ငံရေးအရှားရှားကြားတဲ့ဒေသကြီးကိုရိုးတိုင်းဒေသကြီးကိုတောင်းပြီးပြီးမိုးတော်ကြီးတွေဝေသာကြီးတိုင်းဝေသာကြီးတိုင်းကျောင်းလေးကတိုင်းအခါကဘာလေးတွေမှာမမောင်းနေတဲ့ပြည်ရခိုင်သားနေခိုင်းတိုင်းပေါင်း1000တော့ကျောင်းလေးကတိုင်းအဘူခိုင်းပါဆိုရင်ကျောင်းလေးကတိုင်းကိုစင်ကိုစိတ်နဲ့ပဲရှိလို့ပဲနေရောထိုင်ရောပြီးကြည့်ဖို့ပါကိုနိုင်တာနဲ့ပြပါတကယ်ရောက်ပါပြီးကြည့်ပြီးကိုပိုင်ဆိုင်ပြီးခိုင်ခဏရတဲ့ဒေသတွေအဲအားဝေသာကြီးခိုင်ပြီးဆိုင်ရာကိုရာဆိုတော့လေမိုခိုင်းစပြီးပေါ်လာတယ်လေမိုခိုင်းစပြီးပေါ်လာတယ်လေမိုခိုင်းမှာတော့လေကိုရာဆိုတော့အစင်းနဲ့သုံးရာဆိုတော့ဒီခိုင်ပရော်ဒီလေမိုခိုင်းတဲ့ရှောင်းမှာလောကနိုင်ငံကြီးပြေပေါင်းပြီးရခိုင်နိုင်ငံကြီးပြည်ဆိုင်တော့အပြင်ကတော့နေရှိဆိုင်ကိုတော့ဆိုင်ပြီးတွဲတဲ့ခါရတယ်ဒီလေမိုခိုင်းအဆုံးမှာတိုင်းပြည်တွေကိုတာမှုပြီးဒါရောက်ပါလေလူပြ
အောက်ထိလွဲပတ်တဲ့အမျိုးသားရဲ့တတိတိပေါ်လာခဲ့တဲ့အိစံတော်ဒလနာပါရခိုင်လူတို့တမျိုးတွေကမဟုတ်ကဘာမှာအပြည့်ကျေဆုံးအောင်ပါရကိုတေဆောက်ထားတဲ့ပိုင်ဆိုင်ထားတဲ့ရောမလူမျိုးတွေကနောက်ပိုင်းမှာစီစဉ်ပြီးရိုင်းအမျိုးသားရဲ့တတိတိပဲကောင်းပြီးတယ်ဒီလောကနဲ့မလဲဆိုင်တဲ့အပေါ်ဓာတ်နဲ့ရောက်ပါကြာဆုံးထားတဲ့ရခိုင်ပြည်သမိုင်းတွေမှာဒီတပင်ကြာဆုံးတော့ဘာဆုံးအောင်ပြောလို့မဟုတ်ပါဘူးသို့တော့အပြည့်ကြီးဆုံးတော့ကြာဆုံးခိုင်းပါဒီလေးကိုခိုင်းပါလေရောက်ပါမင်းရှင်းပြီးကိုပါရမှုပဲပြီးပြီးတိုက်ပြီးတော့ကြာတော့ကာဝေကိုကြာကောလေးတွေတော့လေလေးကိုနိုင်ငံလေးကြာစီထားပြီးမရဦးနိုင်ငံကိုပြန်ဖို့အေးဆောင်နေပါတယ်မရဦးနိုင်ငံကိုအေးဒီထောင်လေးတော့တုံးစင်တဲ့လေးမှာမောဆုံးဝင်ဆောင်တော့ဆောင်းပြီးပြီမရဦးနိုင်ငံတော်ကြီးဖောင်းတာပဲအေးဆုံးကိုခိုင်းတဲ့အိုက်ပေါ်သုံးရတော့လို့ဒီအရှိတောအားစားတဲ့အောက်အားစားတော့အပြည့်ကြီးဆုံးတော့လန္ဒနိုင်ငံတော်တေထောင်ပြီးရခိုင်သားဆိုပြီးကဘာလေးမှာလာမဆောင်တာတဲ့ဘုံယူဘုံတော့နိုင်တယ်ကျွန်တော်တို့နိုင်ပေါင်းလေးဆောင်ရောအရှုံးအရှာအာဏာပိုင်ဆိုင်ထားတဲ့မျိုးတို့ခိုင်းပါတယ်ဒီကနေ့မျိုးလေးတွေကလာခိုင်းတယ်အောက်ကြတော့ခိုင်းနေပါအရှုံးရှာအာဏာဆုံးဆုံးလာတော့ခိုင်းတယ်လာလွဲမှာဒီစီမှာပို့တာပို့တယ်တိုင်းခိုင်းနိုင်တယ်ဒီဆောင်တော့တော့ကောင်းတယ်ဒီကကျောင်းအားကြီးတနာကအမှန်ထိုက်ပြီးတော့ပြောဆိုမှာကလည်းတော့အကဲတော့ဘုရားတို့ဓာတ်နဲ့ပေါင်းပြီးဆိုတော့ဖိုက်ပါတယ်ကျွန်တော်အနေနဲ့ကောကကိုစဉ်းစားတာဆိုတာတနာမတော့ခရဲဒီအထက်နာကျောင်းပါရတယ်ရေရှာခိုက်နေတယ်လို့အစားဆုံးစီကိုတေးတေးရှာရှာပရောရှော့တယ်ပရောရှော့ခေါ်တာဖိုက်ပါတယ်ဒီကနေ့ပဲလိုက်စားမှာကျွန်တော်တနာတော့ခရဲရခိုင်မျိုးကြီးမျိုးဆိုင်စိတ်တဲ့ကိုမဲမဲဆိုဒီမဲ့နော်တော့ရဖို့ပဲကျွန်တော်တို့တိုင်းမျိုးကြီးဆိုရင်စိတ်တဲ့ရေရာအောင်မတဲ့မျိုးဆိုင်စိတ်တဲ့တော့တယ်မျိုးတို့အဲ့ပါတယ်မျိုးဆိုင်စိတ်တဲ့အတော့ကိုလည်းအခါလူလူဒီကအများကြီးပြောဆိုရင်မျိုးတို့အဲ့ပါတယ်ရခိုင်တော့မျိုးမဆိုင်တာတော့မင်းနေကဘာလို့ဆိုင်တယ်မျိုးမရှိဘူးလေမေတ္တာမှာတိုက်တယ်ဆိုပြီးအားလုံးတော့မျိုးကိုဆိုင်ပါတယ်မျိုးကိုဆိုင်တော့လေတော့လားသို့တော့လွေးဆောင်မှုရှိတဲ့စီးပြီးရှိပြီးတကယ်လွေးဆောင်မှုရှိတဲ့စီးပြီးရှိပြီးဆိုတော့ကျွန်တော်တို့ဒီစိတ်ပိုင်းဆိုင်ရာအတွေ့အပေါ်ဒီအပူမှုတွေခိုက်ပါတယ်လူဆိုင်တော့တနာအခက်အခဲတမာတီက problem ဆိုင်အရာတော့ဒီလူဆိုင်ကိုခေါ်တယ်ဒေါ်သာတော့တဲ့ဒီလူဆိုင်ကိုခေါ်တယ်ရခိုင်သားဝေးဆိုပြီးလူများသိကိုဆက်အောင်လုပ်ပြီးမျိုးဆိုင်စစ်ကိုအလွေပါနဲ့ရောက်ပေါ်ကားဆိုပြီးအိုက်နေတယ်ကျန်တော်ဒီမှာမျိုးဆိုင်စစ်လေးကိုနိနဲ့နဲ့နဲ့ဒီမဲ့အောင်ကျန်တော်မှာအောင်ပြီးကိုလွယ်နေတယ်ဒီအသေးပေါ်ပိုင်းပြီးအမှုမှုပိုင်းပြီးဒီတစ်ခါပိုင်းပြီးပါဆိုရင်ဒီညီငယ်မှုသာသနာပဲလူတိုင်းတိုင်းအောင်တော့ပါတယ်ရခိုင်တိုင်းမှာညီငယ်ကိုလူတွေလို့ပြောတယ်ပေါ်ကြတော့ကိုယ်ရီကိုယ်တိုင်ကညီငယ်လေးကိုအလုံးလုံးပြီးခိုင်းနေတယ်ဒီကကျန်တော်ဒီတော့အမျိုးသားရဲ့သာသနာကြီးကိုအဝေးကြီးမှမနာပြနဲ့မိမိနှလုံးသားစိတ်တဲ့တိမှလည်းမနာပြရဘူးခိုင်းတယ်နာကိုနိုင်တိမှကိုဇာတိမှရောနေတယ်အမျိုးသားရဲ့အက္ခကတော့ရှိပါရဲ့သို့တော့ပုဂ္ဂိုလ်ရဲ့အက္ခကအမျိုးသားရဲ့အက္ခကအများကြီးပုံလဲနေဒီခါရဲ့အမေတရားကိုမလို့နိုင်အမျိုးသားရဲ့လည်းတော့မပေါင်းဘူးနိုင်ညီငယ်တွေကိုအပရောနဲ့လုပ်တယ်လာပြီးပါလို့လေအကောင့်တွေပေါ်ခိုင်းပြီးပါပေါ်လာဖို့ဇာခိုင်တော့ဒီနောက်တော့ကရခိုင်သားဆောင်းဆောင်းရေးစားမှုပါနဲ့ကျွန်တော်ရခိုင်သားကြီးအဆောင်းဆောင်းရေးစားဖို့တည်ခဲ့တယ်အဆောင်းဆောင်းဒီမဲ့ကိုတည်ခဲ့တယ်ဒီကိစ္စဆိုရင်ဒီခဏမှာပဲကာရသမို့အရေဖမှာလည်းကာရတယ်ရောမှာလည်းကာရတယ်ယုတ်မှာလည်းကာရတယ်ရခိုင်သားဆောင်းဆောင်းမလေးစားဝဲရခိုင်သားပဲကိုအားမနာဝဲဗမာစကားနဲ့ problem မှာဝဲဆိုရင်ကိစ္စဆိုနေရာတိုင်းမှာဒီလိုဘောကွန်ပြီးရတဲ့ကိစ္စကြီးကဖိုက်ပါရအဆင့်တော့ဆိုတော့ဒီထဲကဘုရားပြောနေတာဆိုတာလေအဆင့်မဟုတ်လို့ပြောနေတာဆိုဖိုက်တယ်
ဒီပိုက်တော့ဘုံဘုံကြီးအရှောင်းရှောင်းလေးသာညီငယ်မှုတော့တဲ့ဥပဒေလာပြီးမှတော့ပေါ်ခဲ့လို့ထိုင်နောက်ပြန်ဆွေးနေရဆိုပြီးဒီအခါနော်မိုင်းဆိုင်ရာဒီစားလေးပါနဲ့ဒီနာမှာစာသုံးဆောင်တော့ဆိုတနာတဲ့နိုင်စားလို့တော့ဒီကိုချောက်တက်ပါတယ်အစာသုံးစားလို့ပါနေပြီစိတ်တဲ့ခံယူစားရဲတွေစားဆိုပြီးဒီစားတော့ပေါ်လို့ရတယ်စိတ်တဲ့တော့အဲ့ဒီမျိုးဆိုင်စိတ်တဲ့ကိုပေါ်လို့မျိုးဆိုင်စိတ်တဲ့ရှိရဲ့အမျိုးသားရဲ့ခံယူစားတဲ့ရှိရဲ့တို့တော့ရဲတွေစားကရွေးချော်တယ်နောက်ပါမရှိရလိုက်ရှိရဲ့တို့တော့အရေးကြီးဆုံးကိစ္စကြီးရွေးချော်နေတယ်တိုင်းရဖို့ခိုင်ရဖို့လိုရဖို့တိုင်ရဖို့စိတ်ရဲ့ရှိရဲ့အနာတိမရှိပရာနာကိုဘောကိုသာမဲ့ကိုယ်ကိုယ်ရဲ့နေနေဝဲလုံးတဲ့တိုင်ရဲ့ပေါ်တယ်ဘုသောကိုဘာရောတဲ့နေတာကိုဘာရောတဲ့မဲတွေပါမဲတွေဖိုက်ပြီးတော့ရှိဖို့ပါပြန်ပြန်ဆဲဆဲရဲနေနိုင်กว่าစိတ်ရဲနေနိုင်တယ်ရေးပြီးဆိုဒီကရောက်ပါစိတ်ရဲ့ရှိရဲ့နေရတဲ့ရှိရဲတွေကမာရောနေတယ်ဒီဆောင်လေးကိုလည်းကျွန်တော်မှမျိုးသားရဲ့အခုနဲ့မဲကလေးမျိုးဆိုင်တဲ့ဒီခါတော့တော့အရေးပြီးနေပါတယ်မျိုးဆိုင်တဲ့လွေးချော်နေအများကြီးတော့တစီရှိချော်နေအရှိကစားရှိမိုက်တယ်အကိုင်အောင်လိုက်ချော်နေပါအပိုင်လို့ပြန်လိုက်ချော်လာတော့လုံးလို့ပါနဲ့ပေးချတော့တော့ဒီမရတော့ပေးချနေဒီတော့လို့ခိုင်တိုင်းစိတ်ပိုက်ဆိုင်တာကိုဆိုတော့ကျွန်တော်စိတ်ပညာဘုလုံးတော်ကြွယ်လေအရှာလာတဲ့ရှို့ဟောက်ပါဆိုပိုက်ပိုက်စိတ်ပိုက်ဆိုင်တာကခေစားစတိကိုအောက်ပွင့်တွေရခိုင်ကဝဲကောင်းတီကခေါ်လာတယ်ရခိုင်ကဝဲကောင်းတီကခေါ်လာတယ်ကျေတော့ကိုနိုင်လေအများရခိုင်ကနေတူတယ်ခေစားစတိအောက်ပွင့်တွေသို့တော့ဒီဆောင်အတိတ်နဲ့အထီးချင်းကိုပို့လာတော့ခေစားစအောက်ပွင့်တွေဆိုတော့ဒီပိုက်တော့ခဲနောက်တော့ပါတယ်မျိုးဆိုင်အကောင်လေးကိုပေါ်ခဲ့တယ်။အပြားလေးတွေလိုက်တယ်။အခါတော့ပဲဒီမောပါလာတော့မျိုးဆိုင်တဲ့ခံစားရတော့မိတိမလူပလိုက်ဆိုရခံစားရတော့မပြင်းနိုင်တော့အမျိုးဆိုင်တဲ့ညားရည်ချားပါလာတယ်။အပြားကြီးစာယူတာပြီးပရိုဂရေပေါ်ခဲ့တယ်ဆိုသူကပြီးခံစားချက်ကိုအောက်ွေးရဲ့ပရိုလီကပေါက်ွေးတယ်နော်လီကပေါက်ွေးတယ်ဂရာလီကလုံးလီကပေါက်ွေးတယ်ဒီခေတ်မှာတွေကတော့ဒီကင်မရာတော့ပေါ်တဲ့တစီစီရောပါလေသာသနာရောခိုင်းတယ်ကျင်တော်မှာယုံကြည်မှုပြီးကိုခံစားရှာပြီးကိုရိုးဖင်းခဲ့တယ်ကိုကမျိုးဆိုင်စစ်တော့ပေါ်တယ်အမေဘိုးတို့ရောမျိုးဆိုင်စိတ်ကမျိုးဆိုင်ခံစားချက်ကိုလာပိုင်တယ်ခိုင်မာရယုံကြည်ချတဲ့ဇွေတဲ့ဒီကိုအပြေပူပြီးခဲ့လိုရဲကိုခိုင်လာတော့ဖန်ဒီကိုမပူစားရတယ်ဒီမျိုးဆိုင်ခံစားချက်စိတ်လုံးစားမှုပြီးကိုအဓိကဥစားပြီးပြီးရဲတည်နေပါနဲ့ကျေတော်အားလို့ရောက်တော့ပါတယ်ဒီဆောင်တော့အိုင်စကားနဲ့ပေါ်လို့ဆိုခဲ့အခါစုမျိုးဆိုင်စိတ်ပိုင်းနဲ့အခါစုလာပါမျိုးဆိုင်စိတ်နဲ့အခါပေါ်ဝေးပြီးတဲ့ဒါရီပေါ်လာဒီတောက်လိုက်ရတွင်စီဒီမျိုးစားတယ်ဘယ်လိုပေါ်လာတော့ဒီလေဒီကတော့လည်းဒါနဲ့အားပြီးအိုင်ပါလာရပြီးပြီးတယ်ဒီကရောက်ပါအခါစုမျိုးဆိုင်စိတ်ဆိုရင်တော့လေးထားပြီးမဟုတ်ဘဲနဲ့တင်မီမှုရှိရယုံကြည်မှုခိုင်ပါတယ်ရက်တည်မှုနဲ့နောက်တစ်လားနဲ့အမျိုးသားရေးပိုင်းတိုင်းရှိခဲ့ဖို့တော့ကျွန်တော်တို့ထိုင်နေမှာဒီနည်းဒီရှိမှာလုံးတော့တယ်စိုင်းသားတော့တယ်တော့လုံးတော့တယ်ခိုင်ပါတယ်ရက်တည်မှုနဲ့မဲကဲရက်တည်မှုနဲ့လုံးတော့တယ်ညောင်းလို့လေတိုင်းပိုင်းပါတယ်ဒီကနောက်တော့ဒီပိုင်တော့စိတ်သေးဆိုရဲတာမယ်အရေသာပြည်သူဖြစ်မှာရှိဆုံးလို့မဟုတ်လူမမှုကြီးဆိုရဲနိုင်ငံရဲ့ဖွဲ့စည်းပြီးဖြစ်မှာလည်းရှိရတော်လည်းရဲ့ဖွဲ့စည်းပြီးလူမျိုးရဲ့ဖွဲ့စည်းပြီးမှာတော့ပြရဲလူမျိုးရဲ့ဖွဲ့စည်းဆိုတာပြည်လူမျိုးရဲ့လုံးဝပြီးတော့ဒီလိုတော့
जो नुई शो को भी करे तना को अमेरिका के अमेरिका को जो करे भाई ये भी नुई नहीं बड़ी बात है ये रखाइना की माँ सिपाही सैनिक ये मिमी ऐसा को मशहूर नहीं बड़ी अलूलो के संथा नाम लाइक तो कोई प्रॉब्लम लाइक तो भी बात है पर ये मेरा ऐसे तो जो को आवाज़ आ रहा है ये ना बस अभी बात है तो माया नहीं तो बात अलूलो तारे लोग भी तो है लोग भी नहीं मालूम शी तना को बात कोई सीधी अमेरिका की है यो कोई सीधी लेकर नीमेरे से का वो लोग है नीमेरे लोग खापड़ा के तो यो कैसा वो को नहीं लाइना की है कौन से को क्या को नहीं है तो ये भी really ये जो जोड़ी को लूटी का प्रोग्राम है इसका अरेला प्रीलूटी का नाइमेरी का सब को लाइन जो भी आता है वो है ये कौन सी तो नहीं होना है लाइन को लाउड करना पड़ता है लेकिन जो नाइमेरी प्रीलूटी का है वो है बड़ों का तो लोग ये मोटी का प्रीलूटी लोला बाने जनवरी भी ये प्रीलूटी को जो होगा अब वो तरह के रोज जामे लोग धीरे धीरे का कॉमराउंड नाइमेरी तो कॉमराउंड को फाइट ये मारी भी है सुना यहाँ लेकिन आलों से गालों में अकाउंट्स तो भी के लोन के तो है जनरली तभी थारा वो तो अब वो लोग नहीं कहते अकाउंट्स तो जनरली लोग ऐसा वो मकामी देशों ना पूरो तो पूरा जरा वो खाते नाइमेरी तो लेने आप ऐसी भी कौन समझे नहीं है देशों ना पूरो ठीक होगा देशों ना पूरो खरीद होगा लोग में पूरा वो खाते भाई पेड़ दूधों ने नहीं लगा पेड़ दूध पे अभी ताऊ है रखाई ताऊ पे अभी वेटर आदि हो क्या मको टाइम ना भी है मारो टाइम पे मारो लुयो मारो अरे तो ये कितना आदि है कौन से भी है अम्यूल ताऊ नीमे के रखाई अम्यूल ताऊ शामु भी है अम्यूल ताऊ ये पेन है वो नीमे शिके है वो पूरा के होने वाले देखिए इधर ही वो थपड़ा भी है क्या ना नहीं ये नहीं पूरा ये नाम लागू ऐसे खाने वाले ना हमने अभी पूजा लागू खाई देते ये पर तो रखाई न्यू तारी हो लेगा है मैं कह न्यू साइज़ में मैं कह रेटिंग में इसी को तो ये नो टाइम बारे मतलब कि रोड ये क्या ना तो पारा मरी ने बेटा रिश्ता खाई बारे ने बेटा रिश्ता लुंगे न्यू साइज़ ना हमारे में वो कौन जो किसी भी रेटिंग में से कोई खाने चाहिए जनरल लुगेदी साधन जब वाले रखाई समय को मदिगा अबू शिकारावा रखाई अशोचा आना जासूं रखाई ना कि वो तनाई मार दबे क्यों पानी लोग काबू कौन तो लोग काबू नाबू कौन तो वो नाबू खाया लो कौन के कौन रे भी सारा अशोक में अरे नाई मार दिया जो है रखाई बिलों मार रखाई सांभर तो लोग रखाई ना मरी सांभर सीधा सांभर तो के जेबी में डूबी में लोग है ले सांभर तो जेबी तो वैसे हम लोग तो में जेबी में होगा ठीक न्यासी में आए लाभे दिए हमें नहीं हुई लेना मुंडी लेके दिया ओके सांभर तो रखाई मुंडी गाँव सा तू खाई तू खाने मतलब तमन्ना की वे किसकी बात देखिए यह बच्चों गाँव संगी शिकार है सांभर इको साल पूजा को ले टाइम पे तो कोई अत्याधिक टाइम पे तो कोई अशोचा आना हो हम नौसों ने रहा कुछ समझे टाइम पे तो तावे को जुड़े नौर सांभर ये लोग नहीं हो पाएगा सांभर इसमें बगी को टाइम पे तो धामे बगी अशीका जौमा कमाई वो सालों तोड़ा है रखाई कमाई को मोहम्मा कमाई वो शो उसे पीढ़ा तो वो सामा क्या कुएं नहीं बचीगा अशीका मुंगाने जौमा ये ज़ायदा बनाना अल्लाह का बेंगला दुबी है नेशों ने कोई भी अल्लाह का वो का बेंगला कोई मापा तो ने बेंगला पता दुबी की तस्वीर को कोई हाँ भाई भी बेंगला ले ज़ारा में बच्चे कोरोना देना जो लू वो का लम्हाई मती के लू वो होगा नो होगा जनरल का ये तो ना जरा कौन तो मुर्दा में शी बोले कोरोना लू तो देखा है लोगों को पूरे और तोड़ी वे माने
When is a go red? Come on, you will look up. General, they cannot jump out. The time you start to get you. A matter of like this, you go. Red in them, Mexico, Mexico. Red to go, Mexico, so big. A military and something would be, and I was out and I'm not in the other. The kind of area I think almost to wood up. That is my only time. Say, I can't like the home. Không bị bỏ ra như thế bây giờ ha đúng như không thể này phun cái thôi như vậy là không biết bảo sai thế là một xe đi ăn qua rồi mà má bị đau nhớ bây giờ nhớ ngày sáng mình nhiều lắm nên cũng biết mà quên đau nó bị đau làm sao nhớ bây giờ mà quên ra nên cũng biết mà quên ra kìa nên rồi đi gọi ra tôi cũng mà không thay đau mà tôi nói mà không nhớ rồi nè đi bàn sinh mẹ thêm ra đi của cho qua cái gì mua ra cái gì cô ấy mai ông đi chả có mua đi rồi đi lên mẹ ai cô ra không có dùng cái gì của anh nhỉ anh ra cái đi cô đó rì vậy thì sao rì sang này mình thấy bà rì sang này phải tô mai thì cái gì khen ra mua đi rồi xem là một cái yêu cầuอีส่งดีกว่าแต่ที่แต่ละการอยู่ดีกันราคาดีกว่าบูมก็เหมือนขนาดเล็กแค่ดีสวยเกษตรเอกชนเราอะไรที่เราเห็นเพราะเราต้องเห็นเด็กเล็กน้อยการที่เราต้องไปดูนะนี่ราคาดีกว่าเราลองพิจารณาเลยเราต้องเหมือนเป็นที่ไหนกันเลยเราต้องเรื่องที่ไปใส่กันเลยเรื่องที่เนี่ยใครเนี่ยปีเซนมูดิโอเราใครบูบอดี้ลูกค้าเก็บไปมาจากก็ให้ไปขายเนี่ยเราใครดีโอเรื่องที่มัวเราลาได้มาเราใครยูนิโอมาเนี่ยเรื่องปีบีเกโคตรเรื่องยูนิโอสักขายเนี่ยทุกอย่างมาแข่งกันเรื่องเป็นตาเนี่ยตัวเล็กอะไรเป็นเล็กอะไรมีตั้งเป็นยูนิโอก็ว่าใช้ของบีเกอาทิตย์ละเนี่ยสิ่งที่เรียกเนี่ยมันมีเงินมีก็เราใครก็ดีอาแข่งกันนะดีที่ดีให้เราใครทำให้มาเนี่ยก็ดีอันนี้ที่จีบเนี่ยมันมีสิ่งที่ก็พอละเจ้ารู้ใครที่ว่าดีสิ่งนั้นมีตัวเลยอันนั้นจริงเนี่ยอันนั้นจริงเนี่ยจะบอกตัวเลยจะร้องอันนั้นจริงนะเนี่ยเส้นสายไปเลยมาอันนั้นจริงเนี่ยเราใครก็ดีเราใครก็ลงมาไปตรงนี้เป็นสุชีกันเนี่ยอันนี้เอาไปเจ้ารู้เราใครดีเลยเจ้ารู้ผู้ดีสุดเนี่ยเราใครได้เนี่ยเราพิจิตรให้ได้สิ่งนั้นก็แบบภาษาไหนไงดีเดชไหนไงดีย้อนไหนไงคงดีก็ได้สิ่งนั้นเราใครมันว่าดีสุดถ้าใครย้อนนะนี่มาเป็นแบบนี้เอาตัวดีสุดเลยไม่เกี่ยวกับเนี่ยปีนั้นเนี่ยว่าเราใครเป็นการพูดที่สบายแล้วย้อนตัวเราใครกับว่าเราเป็นมองเราได้แต่เราเนี่ยมันว่าสิ่งที่เราต้องเลยมันรู้อยู่ที่ตัวเราไปกูรู้อัตโนมัติของเราเลยแต่พอว่าดูวิธีการเราให้พอตัวอายุก็ไม่เกินเราให้ที่ว่าใช้ได้ของพวกนี้ตัวเราให้พอที่ทำอยู่เรารู้สึกว่าดูวิไปแต่ถ้าดูเนี่ยหลายเรื่องยิ่งเท่าแค่สาวที่เนี่ยชูที่มาเนี่ยดูที่อัตโนมัติเราดูอัตโนมัติเลี้ยงที่ดูสกายที่โปรที่ย้อนต้องดีกว่าดีกูพูดได้ย้อนตอนนี้ก็หูสุดตัวลุงนาเหลาไปอยู่เนี่ยอันนู้นลุกไหนย้อนตอนนี้มีเจ็บตรงที่ที่ที่ไหนอันนู้นที่จีบเป็นใครย้อนตอนนี้เจ้ารู้ดีนี่ใครที่มาย้อนไปว่าใครตั้งที่ท่านไหนของเราเลยกูสลาว่ากูจะลุงได้หมดก็จะมาบอกว่า